Lemon the Nintana, Yodan, the Rinda, Uong Gogo, Saturday Uri Boma, Chausa Shik, Gajine, Sia Niga, Duyemu Yang, at the Yellow Lobby, Odra Dirimun, at the Yayoma, the Yasuo Library. Uong Gogo, ha, Jama Yen, Agada, Winitanae, Covid 19, and better at the Rintopian Jet Ball. နောက်20ခုနှစ်မလ27ရက်နေ့ကသူ့ရဲ့ကိုယ်ပိုင် ပဲနေမှာအမိန့်ရမယ်ပေါ့ရတခါတက်မှတ်တယ်ကျမရဲ့ဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်တွေဟာထိန်ချန်မှုတွေရှိတယ်လို့ဝေဖန်ရေးသားမှုအတွက်ဦးအောင်ကိုကိုကိုတဘာဘေးရန်ရဲ့စီမံခန့်ခွဲမှုဥပဒေနဲ့ CID ကျောဆူခဲ့ပါတယ်ဆိုပါမှုတွေဥဒရတည်တည်မျိုးနဲ့တရားရုံးပြန်ကြားရေးအရာရှိဒေါ်မေစုမွန်ကျော်ကခုလိုပြောပါတယ်ဆွတ်လာတဲ့အမှုကတော့ဒီသူရဲမှုရဲအောင်အနေနဲ့တရားရုံးပြုလုပ်ပြီးတော့စစ်စဲခံရသူအောက်ဘုတ်ဘော်ဒီမန္တလေးပုံမှာပေါ့နော်ဆက်သွယ်ရေးမှုတွေပုံမှာ66ကာကြီးနဲ့ဆွဲဆိုလာတဲ့အမှုဖြစ်ပါတယ်ဒီကျမတို့ဥဒရတည်မျိုးနဲ့တရားရုံးအနေနဲ့ရာချင်းမှုအမှတ်တရားလေး
ဒီနေ့မှာမှုခင်းကျိုစီဝေးပြုလုပ်သွားမယ်လို့သိရပါတယ်ကျွန်တော်တန်းထိုင်အောင်ပါခင်ဗျာ